တခွဲနှမူနာရာယူရမှာကိုဗစ် -19 ရောဂါမကူးစက်နိုင်အောင်မကွေးတိုင်းပြည်သူစေယုံနယ်တင်ချားရေးစေယုံကြီးကိုပရိုတက်တစ်ချမ်ဘာတခုစီရွှေပါရမီဖောင်ဒေးရှင်းကလှူဒန်းပေးထားပါတယ်ကိုဗစ် -19 ရောဂါစောင့်ကြည့်တန်တရားလူနာတွေစီမှာနှာခေါင်းတိုးဘက်၊လည်ချောင်းတိုးဘက်တွေရာယူတဲ့အခါမှာမှန်ချားထားတဲ့အတွက်ဒိုက်ရိုက်ထိတွေ့မှုမရှိဘဲဘေးကင်းလုံခြုံအောင်ပြည်ရွယ်ပြီးလှူဒန်းပေးတာလို့ရွှေပါရမီဖောင်ဒေးရှင်းကတွဲဘက်အတွေ့အဉ်မှုကပြောပါတယ် တားပြင်းမကွေးတင်ကြားရေးစေယုံကြီးမှာ ECG စက်တလုံးရှိပေမဲ့တခြားလူနာတွေ ਨੇ ရောထွေးမှုရှိအောင် ECG စက်အစ်တစ်လုံးလှူဒန်းပေးထားတယ်လို့လဲဆိုပါရတယ်။ရွှေပါရမီဖောင်ဒေးရှင်းအနေနဲ့စျေးမကြီးဝန်ထမ်းတွေ volunteer တွေပရဟိတအဖွဲ့တွေအတွက် COVID-19 ရောဂါအကာအကွယ်ပစ္စည်းတွေလှူဒန်းပေးထားပြီး isolation ward နဲ့ quarantine မှာတာဝန်ကျနေတဲ့သူတွေကိုနေ့စဉ်အစာအသောက်လှူဒန်းပေးနေတယ်လို့လဲသိရပါတယ်ခင်ဗျာ။